နိုင်ငံတကာသတင်းတစ်ခုမှာတော့ရိုးရာအပျော်ရန်ဒုံပြပြိုင်ပွဲထိုင်းနိုင်ငံနဲ့ကျင်းပဆွဲသတင်းမှဖြစ်ပါတယ်။ဗုဒ္ဓဘာသာယဉ်ကျေးမှုထွန်ကားရာထိုင်းနိုင်ငံမှာတိုင်းရင်းသားမွန်လူမျိုးစုတွေကပြည်တော်မူခဲ့ကြတဲ့ဘုန်းတော်ယဟန်တွေကိုပူဇော်ပသတဲ့အနေနဲ့အဝေးကနေဒုံပြလှူကမိသူကြတဲ့အစဉ်လာရှိခဲ့ပါတယ်။ထိုအစဉ်လာကတဖြည်းဖြည်းပြိုင်ပွဲအတွင်ကူးပြောင်းလာခဲ့ကနှစ်စဉ်နှစ်တိုင်းလူပေါင်းများနဲ့ချီပြီးရှင်ပြိုင်ခဲ့ကြပါတယ်။ထိုင်းနိုင်ငံအလဲပိုင်းကကွင်းမြင်ကြီးမှာတနင်္ဂနွေနေ့ကပြိုင်ပွဲကျင်းပတာဖြစ်ပြီးအပျော်ရန်ဒုံးပြဝါနာရှင်များကလူပေါင်းများစွာရှိမှလက်လုံဒုံးများပြစ်ကာသူတို့ရဲ့အရေးချင်းကိုပြသခဲ့ကြပါတယ်။ပြိုင်ပွဲရှင်ပြိုင်ရာမှာမီတာ100အကွာဝေးကပြစ်မှတ်ထီအောင်ပြရတာဖြစ်ပြီးအနည်းဆုံးတော့တခြားဒုံးတွေထက်ပိုဝေးအောင်ပြစ်ခတ်ရတာဖြစ်ပါတယ်။အဆိုပါပြိုင်ပွဲကို2019ခုနှစ်ကကိုဗစ်ကန့်သတ်ချက်များကြောင့်ရနာထားခဲ့ရပြီးအခုတနင်္ဂနွေနေ့ကမှပတ်သက်ထနေဒေသမှာပြန်လည်ကျင်းပခဲ့ရာကြည့်ရှုအားပေးသူတထောင်ခန့်နဲ့ရှင်ပြိုင်သူအဖွဲ့200000ကျော်ရှိခဲ့ပါတယ်။ပြိုင်ပွဲဝင်တုံးတွေဟာ1မီတာခန့်အရွယ်စားရှိကတပ်ထုနဲ့တပ်သားဖြင့်ပြုလုပ်ထားပြီးရမ်းမုံများကိုတော့ပိုတက်စီယမ်များဖြင့်လက်လုပ်ပြုလုပ်ထားကြတာဖြစ်ပါတယ်။တုံးများကိုဥကောင်အမြင့်ရှိအလျားလိုက်ကျိုးအတိုင်းဥတီချင်ရွယ်ကမိရှုလိုက်ခြင်းဖြင့်တဖြည်းဖြည်းအတန်မြည်လာပြီးတဖြည်းဖြည်းချင်းအချိန်ရလာကအဝါဖြူရောင်များထွက်ပေါ်လာပါတယ်။ကျိုးအဆုံးကြော်သွားပြီးမှတော့ဒုံးကလေထဲဆက်လက်ထွက်ခွာသွားပြီးပြစ်မှတ်ရှိရာသို့ဥတီသွားပါတော့တယ်။ဒုံးကြရောက်တဲ့နေရာတွေကိုပြိုင်ပွဲအခုတွေကအနီရောင်အလံများဖြင့်အမှတ်သားလုပ်ပြီးဒိုင်းတွေကဘေးနာကနေလိုက်လံမှတ်သားကြပါတယ်။ပြစ်လို့ပြီးတိုင်းမှာအဖွဲ့တွေကကျိုးရဲ့တောင်းအနေထားကိုပြန်လည်တွက်ချက်ပြီးနောက်အခေါက်တွေမှာပြစ်မှတ်ကိုထိမှန်အောင်ကျိုးပန်းကြကြောင်းအသက်36နှစ်ရှိအထရာပေါ်ခွန်ခံကရှင်းပြသွားပါတယ်။ဒုံးပြင်းအားနဲ့အကွာဝေးပေါ်ပြိုင်ဆိုင်ရတာကြောင့်အခက်မသိရင်အနေဖြစ်နိုင်ကြ။ဖန်ဖိုနိုင်ကျောင်းတိုင်းမှာဒုကျောင်းအုပ်စရာတော့ဖရာအကျန်ဆန်ထရမာဗာရိုတောင်ပိုင်းက AFP သတင်းဌာနကိုပြောကြားသွားပါတယ်။အချို့အသင်းတွေကသူတို့ဒုံးတွေကိုအဝေးဆုံးအမြန်ဆုံးရောက်ရှိချင်တာကြောင့်ပောက်ကွဲအားများတဲ့ PC တွေတုံးကြပါတယ်။အခက်မသိတဲ့အခါဒုံးပောက်ကွဲတက်ပါတယ်။ကျုပ်တို့တုံဆိုရင်အရင်တုံးကပောက်ကွဲခဲ့ဘူးပါတယ်လို့ဆိုပါတယ်။ဒုံးပြပြန်ပွဲအတွင်းဒေးတချင်းများဖြင့်ကပြဖြောပြမှုများလည်းရှိပါတယ်။အချို့အသင်းတွေဆိုရင်သူတို့ရဲ့တုံးပေါ်မှာစာရမ်းများရည်ညွှန်းရေးသားလေးရှိပြီးအနိုင်ရရှိသူတို့စုချင်းဝင်က440ဒေါ်လာဖြစ်ပါတယ်။ပြန်ပွဲကွင်းကြီးရဲ့ဘေးမှာဘေးကင်းစိတ်ချစွာကြည့်ရှုနေတဲ့ဂျွန်ကောင်းတူဆက်ရန်ကပြန်ပွဲဝင်အဖွဲ့တွေရဲ့အသင်းလိုက်ညှဉ်းပန်းမှုကိုချီးကျူးသွားခဲ့ပြီးပတ်သက်ထနီဒေသခံတွေရဲ့ကိုယ်ယူဝင်ကြောင်းဖွဲ့ရပြန်ပွဲဖြစ်ကြောင်း AFP ကိုပြောကြားသွားခဲ့ပါတယ်ခင်ဗျာ။